အားလုံးပဲမင်္ဂလာပါ Jonlin Official ကနေအားလုံးကိုကျေးဇူးလိုက်ပါတယ်ဒီနေ့မနက်မှာတော့ကျွန်တော်နဲ့တူတူပထမဆုံးကြည့်ရမယ့်တရင်လေးကတော့အဲအဲကိုကြောက်လို့ဘင်္ဂလားဒေ့ခ်ခွေးပြေးဝက်ပြေးပြေးလိုက်ရတဲ့မာလာစစ်ခွေးတဲ့အကြောင်းကိုကိုစီကပြောပြထားတဲ့ဗီဒီယိုဖိုင်လေးကိုကျွန်တော်နဲ့တူပထမဆုံးကြည့်ရမှာဖြစ်ပါတယ်နော်ရခိုင်ပြည်တရင်ဘာကြားရတယ်ဘာကြားရတယ်ပြောတဲ့ခဏခဏမေးကြတယ်နော်ဟိုလိုက်ထဲမှာကောအဲပို့တွေထဲမှာကောနော်အခုဓမ္မကြီးပြောပြမယ်နော်အင်းအေးကလိုက်စော်ထိုက်လိုက်တိုင်းဘင်္ဂလားဒေ့ကိုထွက်ပြေးသွားတဲ့နော်စစ်ကောင်စီတပ်ဖွဲ့ဝင်ရ380ကျော်ရှိနေပြီတဲ့ကဲအခုအဲ့ဓာတွေအားလုံးကိုမောင်းတော့ကိုပြန်လဲပို့မယ်နော်အဲ့လိုမောင်းတော့ပြန်လဲပို့အတွက်ဘင်္ဂလားဒေ့နိုင်ငံဘင်္ဂလားမြန်မာနိုင်ငံဆိုင်ရာဘင်္ဂလားဒေ့တမ်မတ်တီဒေါက်တာမိုဟာမက်မွန်နတ်ဝါဟူစိန်နှင့်စစ်ကောင်စီနိုင်ငံခြားရေးဝန်ကြီးဌာနပြည်ထောင်စုနွားဤဟုတ်ပါဘူးပြည်ထောင်စုဝန်ကြီးဦးတန်းဆွေတို့နေပြည်တော်မှာတွေ့ဆုံထွက်ပြေးသွားကြတယ်တဲ့အော်ပါဦးနေပြည်တော်မှာတွေ့ဆုံဆွေးနွေးပြီးတော့ပို့ဆောင်မဲ့အစီအစဉ်ကိုစခဲ့တယ်တဲ့နော်ထွက်ပြေးသားတဲ့ဒီစစ်ကောင်စီတပ်ဖွဲ့ဝင်တွေကတော့မောင်းတော်မြို့မှာနယ်ကြားဆောက်ရဲခွေးတွေစစ်တပ်အရာရှိခွေးတွေပြီးအကောက်ခွန်အရာကြီးစုစုပေါင်း380ကျော်နော်ပါဝင်တယ်အဲ့ဒါတွေကိုစစ်သွေးမြို့ကိုပြန်လဲပို့ဝင်မဲ့ဘင်္ဂါဒေ့ရှ်နေအဲ့ဒါကတော့ဘာလဲဆိုတော့မောင်းတော်မြို့နယ်ကြားဆောက်တပ်စခန်းများဖြစ်ကြတဲ့မောင်းတော်အဲတောင်ပြိုလက်ရဗျူဟာကုန်းကိုဖိဝိုင်း၄ရက်နေရနလပိုင်းလေးရနေရခိုင်တပ်တော်အေးရသိမ့်ပိုက်ကပဲနလပိုင်း6ရနေမှာလက်ဝဲစကန်းကိုအပြီးတက်သိမ့်ပိုက်ကတယ်အဲ့ကထွက်ပြေးသွားတဲ့ခေါင်တွေပေါ့အကုန်လုံးနော်ပြီးခဲ့တဲ့ဇန်နဝါရီလကလည်းပလက်ဝကိုတိန်းတာနော်အဲ့ဒီပလက်ဝမှာရှိတဲ့ရဲခွေးတွေစစ်ခွေးတွေအဲ့ဒီမင်းအွန်လိုင်းခိုင်းတိုင်းမင်းအွန်လိုင်းအောက်မှာတစ္ဆာခန်းနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေအားလုံးပေါင်း600ကျော်တယ်နော်အိန္ဒိယကိုထွက်ပြေးတာဘင်္ဂလားဒေ့ရှ်ကိုပြေးလိုက်အိန္ဒိယကိုပြေးလိုက်ဟမ်အဲ့ဒီအိန္ဒိယဆိုတာလဲလေရှင်းရှင်းပြောရရင်တော့ဒီမိုကရေစီနိုင်ငံသားဆိုတဲ့တို့စစ်တပ်နဲ့ဖင်လို့ဖင်ခံတယ်ဒါပြုဝင်လင်းပြောတာเนาะအဲ့တော့ပြောလိုက်လို့ရှိရင်လေဂျွာထဲမှာဆိုအဲ့ဒီအမျိုးဘာသာသာသနာလို့ဩနေတဲ့ခွေးသားတွေကကလားကလန်းเนาะအခုတို့အမေလင်းတွေထွက်ပြေးတာကဘယ်ပြီးနေလဲเนาะအဲ့ဒါလူမျိုးရေးပြောတာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့နိုင်ငံမှာလူမျိုးပေါင်းစုံရှိတယ်เนาะအသားမဲတိုင်းကလားလျှောက်ပြောတယ်ပြီးလို့ရှိရင်ဘာသာရေးမှိုင်းတိုက်တယ်တကယ်အောက်တန်းကြတယ်ဒီအာဏာယူတွေဒါတွေကိုဘူးမတိဘာမတိအောက်ကနေအမျိုးဘာသာသာသနာဆိုပြီးဩတဲ့ကောင်ကဩနော်အဓိကဒီနေ့ခင်မှာကျွန်တော်တို့ကတူနိုင်ငံကိုနိုင်ငံပဲပြန်ရမှာမြန်မာပြည်ထွားမြန်မာပြည်ဖွားတဲ့ဂေါ်ရခါတွေအများကြီးရှိတယ်မြန်မာပြည်ဖွားမွတ်စလင်တွေအများကြီးရှိတယ်ဒီလူတွေကကျွန်တော်တို့ကတွားပြီးနှိမ်စရာအကြောင်းမျိုးတွလုံးလဲကျွန်တော်တို့နိုင်ငံသားတွေပဲဟုတ်တယ်မလားသူတို့လဲကျွန်တော်တို့ပြည်မှာမွေးကျွန်တော်တို့ရေမှာတောက်ပြီးတော့ကျွန်တော်တို့မြေမှာကြီးပြင်းလာတဲ့ကိုပြည်ကိုရွာညီကိုမောင်နှမတွေပဲနော်အေးကိုကိုွယ်ယုံကြည်မှုဘာသာမတူတာနဲ့နော်ကျွန်တော်တို့ကတွားနှိမ်စရာအကြောင်းမရှိနော်ဘယ်တူမှဘယ်တူပေါ့လူဘာမဝရတဲ့ဥပဒေပြဒီမိုကရေစီဆိုတာဒီဥပဒေကြီးကိုဘာကြောင့်မလိုချင်ကြတာဆိုတော့ခွင်းင်းကပြောသလိုအာဏာယူခွင့်မရဘူးနော်အဲ့တော့အတိညာမရှိတဲ့ကောင်လေးခွင်းင်းကပြောသလိုဘာသာရေးပေါ်မှာယုံကြည်တက်မှုလွန်ကဲတဲ့ကောင်လေးအဲ့ဒီဟာတွေကိုခုတုံးလုပ်ပြီးဘာသာရေးမိုင်းနေတိုက်နော်မီးမွေးအဓိကဒီနေ့ခင်မှာခွင်းင်းကပြောသလိုဘင်္ဂလားဒေ့ရှ်နိုင်ငံသားနဲ့မြန်မာနိုင်ငံသားအိန္ဒိယနိုင်ငံသားနဲ့မြန်မာနိုင်ငံသားအဲ့ဒါလိုပဲခွဲခြားမှာနော်ကျွန်တော်တို့ကကလားပါမှာခွဲကြရမယ်ခင်မဟုတ်ဘူးဟုတ်တယ်ဒါလေးကိုနားလည်ဖို့အရေးကြီးတယ်အခုလက်ရှိစစ်အာဏာရှင်ကြာဆုံးရေးဖက်ဒရယ်ဒီမိုကရေစီတိဆောက်ရေးမှာနော်ဒီဒီမိုကရေစီတိုက်ပွဲမှာပါဝင်နေကြတဲ့အစ္စလမ်ဘာသာဝင်နော်ဒီဂေါ်ရခါခွန်င်းတွေမျိုးနွယ်တွေအများကြီးပဲအစ္စလမ်ဘာသာဝင်တွေဒီဟိန္ဒူဘာသာဝင်ဂေါ်ရခါမျိုးနွယ်တွေအများကြီးပဲကျွန်တော်တို့ဒါတွေဟာကျွန်တော်တို့တိုင်းသားပြည်ထောင်စုဘဝညီကိုတွေပဲဟုတ်တယ်မလားဟုတ်တယ်အဲ့တော့ကျွန်တော်တို့ကဒီအချိန်အထိကမှဘာကိုမြင်အောင်ကြည့်ရမလဲဆိုတော့လူမျိုးရဲ့ဘာသာရဲ့ကျွန်တော်တို့မကြည့်ရဘူးစစ်အာဏာရှင်စနစ်ကိုအတက်တွင်းစစ်အာဏာရှင်စနစ်ကိုအပင်းအားမြောက်ပြုတ်နေတဲ့လူတွေအဖွဲ့အစည်းတွေနဲ့စစ်အာဏာရှင်စနစ်ကိုတော့အမြင့်ကပြတ်အောင်တိုက်နေတဲ့လူတွေအဖွဲ့အစည်းတွေကိုပဲကျွန်တော်ခွဲခြားကြည့်ရမယ်ဘယ်အဖွဲ့အစည်းဘယ်သူတွေကတော့စစ်အာဏာရှင်စနစ်ကိုထောက်ပံ့နေတာဒီစစ်အာဏာရှင်စနစ်အမြင့်မပြတ်အောင်ဒီစစ်အာဏာရှင်စနစ်အသက်ဆုံးရှည်အောင်ကူညီပေးနေတာဘယ်သူတွေဘယ်ဖွဲ့တွေကတော့စစ်အာဏာရှင်စနစ်ကိုတိုက်နေတာဒါကိုကျွန်တော်တို့ခွဲခြားရမှာအဲ့ဟာတခုပဲရှိတယ်เนาะဒါကြောင့်မလို့အေးအေးတည်ထင်းကြားကျင်တဲ့လူတွေအနေနဲ့ကတော့เนาะပြပရောက်နေတဲ့ကျွန်တော်တို့အဓိကကတော့ရခိုင်ပြည်နယ်ဘက်ညီကိုမောင်နှမတွေအနေနဲ့စိတ်မပူပါနဲ့အေးအေးကမျက်စိမှိတ်ပြီးတော့ပြစ်လို့ရတယ်เนาะခွေးတွေလောက်ကိုဘာဖြစ်လို့လဲရစကန်ဘေးเนาะစစ်တပ်ဘေးဗျာဦးတွားဖောက်တော့အောင်မလေးဟဲ့ဆိုထအော်ပြရတဲ့အဆင်ဖြစ်နေပြီเนาะရခိုင်ရုံစစ်ထွက်မှာ
ရှင်းတန်းထွက်ကမှာဆိုတော့ထွက်ပြေးတဲ့ရဲခွေးစစ်ခွေးမသားလည်းမနေတော့ဘူးเนาะဒါတွေကဘာလဲဆိုတော့အမြင်မှန်မရတဲ့ကောင်ကတော့မရသေးတာသူတို့အမြင်မှန်ရတဲ့နေပြီတည်သူတဲ့ရံဖြစ်တဲ့စစ်တပ်ဘယ်တော့မှတဆိုးမရှိဘူးစိတ်ချပြိုပြိုလဲလိမ့်မယ်တိလားအဲ့တော့ခုတော့အစိတ်မကောင်းစရာရှိတာပေါ့ကျွန်တော်တို့ဟုတ်တယ်မလားဒီစစ်ပွဲမြေမြမှာကြာရောက်နေတဲ့ကျွန်တော်တို့ရခိုင်ပြည်သူတွေအတွက်ကတော့ဒါကျွန်တော်တို့စစ်ဘေးစစ်တံကိုခံရတယ်စစ်ဘေးရှောင်တွေဘောကရောက်ရတာပေါ့ဒါပေမဲ့လို့မထူးပါဘူးကျွန်တော်တို့နိုင်ငံမှာ KSSS စစ်ဘေးရှောင်ဘောကလာခဲ့တာဒီတစ်ခါစစ်ဘေးရှောင်ကကျွန်တော်တို့တိုင်းပြည်တွေကနောက်ဆုံးစစ်ဘေးရှောင်ချင်းပဲဖြစ်ပါလိမ့်မယ်နော်ကျွန်တော်တို့ရောင်နေတာတဲ့နေ့ကိုရောက်ဖို့အတွက်တော့ကျွန်တော်တို့နေဝင်ညကိုခဏလောက်ကူးဖြတ်ကြရမှာပဲဟုတ်တယ်မလားညတိုင်းနေဝင်နေတာနဲ့စိုင်းတော့တညတနေလေးတော့ကျွန်တော်တို့တင်းကြီးခံရမယ်မကြခင်ကျွန်တော်တို့နိုင်ငံရောင်နေလာတော့ပါမယ်နော်โอเคกูซีจีก็ပြောတော့တာလေကလည်းအရန်ကိုမိုက်ရနော်တရင်ကောင်းတွေကြီးပဲနောက်ပြီးကြတော့ရခိုင်တက်မှာတော့အဲကလည်းငိမ်မနေဘူးဟိုမှာလှုပ်နေတယ်နော်အရန်ကိုမိုက်ရနော်လှုပ်ပေါ်တွေကတော့ပြေးတောင်ပြေးနေရသူတို့လှုပ်လိုက်ရင်ကဲကုစုံစကြည့်သွားမယ့်ဥစ္စာကတော့ဘဘရက်ကကဘောမကျော်စုပါလေဟောင်းဖောင်းဘာပြောနေအောင်မလဲဆိုတော့ကျွန်တော်တို့စကြည့်ရမှာဖြစ်ပါတယ်နော်နောက်ဆုံးတဲ့ဘုတ်ဆက်ပြီးတင်ပြပေးချင်ပါတယ်ဒီညမှာကျွန်တော်တို့ထန်းနေပေမြို့နယ်နောက်ဆုံးအခြေအနေနဲ့ကောလင်းမြို့ရဲ့နောက်ဆုံးအခြေအနေကိုတင်ပြပေးမှာဖြစ်ပါတယ်။လက်ရှိဒီထန်းနေပေမြို့နယ်ဈေးရကြီးပေါ့ဗျာ။အဲ့တော့ဈေးရကြီးမြို့မှာပြီးခဲ့တဲ့ဖေဖော်ဝါရီလ9ရက်နေ့တိုက်ပွဲတွေဖြစ်တယ်။တိုက်ပွဲတွေဖြစ်ပြီးတော့ဒီကျွဲပွဲနဲ့လမ်းဟောင်းပေါ့ရန်ကုန်မင်းလေးလမ်းဟောင်းနေလာမယ်ဆိုရင်ကျွဲပွဲမြို့ကိုရောက်မယ်။ကျွဲပွဲနဲ့ကျွန်တော်ဈေးရကြီးသွားကားလမ်းပေါ့။အဲ့ဒီကားလမ်းပေါ်မှာရှိတဲ့စစ်တောင်းမြို့ကူတရာပေရှိက1100ပေရှိရှိတဲ့တနည်းအားဖြင့်ကျွန်တော်မြို့ဆိုးတရာပေါ့ဗျာ။မြို့ဆိုးတရာမြို့ဆိုးနဲ့ဆိုနီးတာပေါ့ဗျာ။အားလုံးသိပါတယ်။ Google Map မှာကြည့်ရင်သိပါတယ်။ကျောင်းမလေးအမြန်လမ်းနေလာမယ်ကျွဲပွဲကျွဲပွဲနဲ့ဆုံးတယ်ဆိုစစ်တောင်းမြစ်ကိုရောက်မယ်စစ်တောင်းမြစ်ကိုရောက်တဲ့ဆိုရင်စစ်တောင်းမြစ်ရဲ့ဘေးမှာမြို့ဆိုးမြို့ရှိတယ်မြို့ကျွဲပွဲနဲ့မြို့ဆိုးမှုကိုဆက်သွယ်ထားတဲ့စစ်တောင်းမြစ်ကူတရာပေအားဖြင့်ထောင်းနေရာရှိပါတယ်အဲ့ဒီမြစ်ကူတရာကိုဖေဖော်ဝါရီလ9ရက်နေ့နံနက်4နာရီခွဲကဒီမြစ်ကူတရာကိုကဲနူတောင်းကျင်းသူကမိုင်းခွဲဖျက်ဆီးလိုက်ပါတယ်အဲ့ဒီတရာကတော့ကျွန်တော်အလုံးစုံပျို့ချပျက်စီးသွားတယ်တချမ်းတော့အလုံးစုံပျို့ချပျက်စီးသွားတယ်ပေါ့ဗျာအဲ့လိုနေသားရှိတယ်လို့အဲ့ဒီမှာကျွန်တော်ဆန်ကလေးတက်လို့မရတော့ဘူးကားတွေလည်းသွားလို့မရတော့ပါဘူးအဲ့ဒီအချိန်မှာတပ်မတော်ကကျွန်တော်တို့ဒီနေမြေရှင်းလင်းမှုတွေတောက်လျှောက်နေပြည်ဝင်ခင်တောက်လျှောက်နေမြေရှင်းလင်းမှုတွေလုပ်ပါတယ်နေမြေရှင်းလင်းမှုတွေလုပ်တဲ့အခါမှာတက်မတော်ကဒီဇေယကြီးမျိုးရဲ့အရှိတ်ဘက်မှာနေမြေရှင်းလင်းမှုတွေလုပ်တဲ့အခါမှာလမ်းဘေးမှာကျွန်တော်ထိုးကြနေတဲ့အလင်းစစ်တမန်လုံနာတင်းပေါ့ကားပေါ်ကနေတော့လက်နက်တွေတွေ့ရတယ်ပြီးကျွန်တော်အဲ့ဘက်မှာအလောင်းတွေရရှိပါတယ်တက်မတော်ကနေမြေရှင်းလင်းမှုတွေလုပ်တဲ့အခါမှာရရှိတဲ့လက်နက်တွေကတော့ကျွန်တော် rifle မျိုးစုံအားလုံး16လက်ရတယ် sniper 2လက်ပြီးကျွန်တော်ဆက်လက်ပေါ့ဗျာဆက်လက်2လက်ရတယ်ပြီးကျွန်တော် sniper 1လက်နဲ့ဒီ RPG ဘုံးတိတွေအပေါင်းနဲ့ဆက်ဒီစစ်သုံးပေါင်း uniform တွေရရှိကြတာတွေ့ရပါတယ်။လက်ရှိတပ်မတော်ကတော့ကျွန်တော်ဇေယကြီးမြို့ကိုအလုံးစုံထိန်းချုပ်နိုင်တဲ့အနေအထားတွေဖြစ်တယ်။ပြီးရင်ကျွန်တော်မြေပြင်နေမြေစစ်ကြောင်းတွေတောက်လျှောက်ရှင်းလင်းမှုတွေရှိတယ်။ဇေယကြီးမြို့ပေါ်မှာရှိတဲ့ဒေသခံတွေကတော့လုံခြုံရေးရှင်တွေကကျွန်တော်တို့တောင်ကုန်းမြို့မှာရှိတဲ့လူမျိုးရေးဖွဲ့တွေပြီးရင်ပြည်သူတွေကလည်းပူးပေါင်းပြီးတော့ဇေယကြီးမြို့ကနေတွားရောက်ကဲထုတ်ခဲ့ပါတယ်။လက်ရှိမှာဆိုအဲ့ဒီမြို့ကန်တွေကကျွန်တော်တို့တောင်ကုန်းမြို့မှာရှိတဲ့ဖုံးတော်ကြီးကျောင်းတွေပြီးရင်ကျွန်တော်တို့အစိုးရပိုင်းမြေနေရာတွေအကစားကွင်းတွေမှာနေရာချပြီးနေပါတယ်။နောက်ထပ်တအုပ်စုကတော့ကျွန်တော်တို့မြို့ပေါ်မှာရှိတဲ့သူရဲ့ဆွေမျိုးသားချင်းပေါ်မှာနေတယ်လို့သိရပါတယ်။ဒါကတော့ကျွန်တော်ဇေယကြီးမျိုးရဲ့အခြေအနေပါနောက်တဲ့အခြေအနေတကွာတော့ကောလင်းပါအဲ့တော့ကောလင်းမျိုးရဲ့အခြေအနေနဲ့ပတ်သက်ပြီးတော့တပ်မတော်ရဲ့စစ်ကြောင်းတွေကလက်ရှိကောလင်းမျိုးရဲ့မြို့တဲကိုရောက်နေပါပြီတပ်မတော်ကလက်ရှိအဲ့ဒီမှာဆိုရင်ကျွန်တော်တို့ဒီ KIA PD တွေကဒီလမ်းစုံလမ်းကွာတွေမှာသူတို့ကခန့်စစ်ကုန်းတွေပြင်ထားတယ်တဲအိတ်တွေကာထားတယ်ကျွန်တော်တို့အရင်တော့ကဒီရန်ကုန်မြို့ပေါ်မှာဒီစာနာပြပွဲတွေကလုပ်ခဲ့တယ်လို့လမ်းမတွေကိုပိတ်တယ်တဲအိတ်တွေကာတယ်ကာပြီးတော့အဲ့တဲအိတ်တွေအနီးမှာကျွန်တော်တို့မိုင်းတွေထောင်းတယ်အဲ့တော့တပ်မတော်ကအဲ့ဒီကိုကျွန်တော်မိုင်းတွေရှင်းတယ်ဆက်တိုးတယ်တန်းကြားရီတန်းနဲ့ဝင်နေဆက်တိုးတဲ့နေမြေရှင်းလင်းမှုတွေတောက်လျှောက်လုပ်နေတယ်။တပ်မတော်ကတော့လက်ရှိအဲ့မှာကျွန်တော်တို့ကောလင်းမြို့နဲ့အခြေအနေနဲ့ပတ်သက်ပြီးအောင်ပွဲတွေရနေပါပြီ။ကျွန်တော်များမကြမီကာလမှာကောလင်းမြို့မှာနိုင်ငံတော်ရဲ့အလံစိုက်ထုမဲ့အနေအထားတွေရှိပါတယ်။ဒါကတော့ကျွန်တော်တို့တတိကျယုံကြည်ပါတယ်။အဲ့တော့ဒီတပ်မတော်ဘောမကျော်စုရဲ့ပြောင်းပြန်နေပြောပြန်ပြီးနေတော့စစ်တက်ကလည်းအဲ့ဒီကောလင်းမြို့ကိုတောင်းတိတ်နိုင်မှုမှမဟုတ်ဘူးနော်။ကျွန်တော်ဆုံးဆုံးနေရတယ်ဆိုတာလည်းတရင်တွေအကုန်လုံးတီးရတယ်။ဟုတ်ကကောလင်းမြို့ကိုနေမြေရှင်းလင်းမှုတွေလုပ်တဲ့အခါမှာဒီ KIPD တွေကကောလင်းနဲ့ကျွန်တော်တို့ဒီဘက်ကမ်ဘလူရဲ့ကြားမှာရှိတဲ့ချက်သင်းအဲချက်သင်းဆံပြကျွေးရောက်ကိုလည်းသူတို့ပြီးခဲ့တဲ့ဒီမနေ့ကဝင်တိုက်တယ်ဝင်တိုက်တဲ့ကောင်မှာသူတက်မလို့ကဒီကောလင်းမျိုးကိုဆက်ချောင်းထိုးတဲ့ကောင်မှာသူနောက်ချန်အင်အားမထားခဲ့မဲနဲ့ဆက်ချောင်းထိုးတဲ့သူကယူဆအောင်ရတယ်အဲသူကချက်သင်းကိုသူကအင်အားလုံးနဲ့တိုက်တယ်အင်အားလုံးနဲ့တိုက်တဲ့ကောင်မှာဒီတက်မလို့ပြည်သူစစ်ကအဲ့မှာခန့်စစ်ထားပြီးသားခန့်စစ်ကောတိုက်စစ်ကောနှုတ်ကလုံးထားပြီးသားထားတဲ့ကောင်မှာသူတို့လာတိုက်တယ်လာတဲ့ကောင်မှာဒီတက်မလို့ပြည်သူစစ်ကရိုးချုံချုံသူတို့တိုက်ခိုက်နိုင်ခဲ့တယ်ထိုးသူပဲဒီတက်မလို့ကဒီလေးချောင်းပြစ်ကူတွေလက်နက်ကြီးပြစ်ကူတွေရှင်းလင်းလိုက်တယ်နောက်ဆုံးသူတို့ချက်သင်းမျိုးကနေပြန်ဆုတ်သွားတယ်အဲ့တော့သူကဒီတက်မလူမျိုးနယ်ကိုသူကသွေးလို့ဆက်လိုက်တာ။လက်ရှိတက်မလူကဒီကောလင်းမျိုးကိုစစ်ကြောင်းထိုးတဲ့အခါမှာနောက်မှဒီကျွန်တော်ကမ်ဘလူမျိုးရဲ့ area ပေါ့။ကမ်ဘလူမျိုးရဲ့ area မှာအဖျားမှာရှိတဲ့ပြည်သူစစ်ကြောတွေအင်အားဖြည့်လာတာ။အပြင်ပိုင်းကိုအင်အားဖြည့်လာ။အဲ့တော့သူတို့ချက်သင်းမျိုးကိုချက်သင်း
ဆံပြကြရောလာတိုက်တယ်လာတိုက်ကမှာတပ်မတော်ကရှင်းလင်းမှုတွေလုပ်တယ်အဲ့တော့တပ်မတော်ကအဲ့ဒီမှာတပ်မတော်ကပြည်သူစစ်ကိုလုံးဝထိခိုက်ကြဆုံးမှုမရှိဘူးကျွန်တော်တို့ကမ်းမလူနဲ့ဒီ calling အခြေအနေပေါ့တနည်းအားဖြင့် calling မျိုးရဲ့အခြေအနေပတ်သက်ပြီးကျွန်တော်အောင်မြင်မှုတွေအများကြီးရတာတယ်အောင်မြင်မှုတွေအများကြီးရတာပြီးရင်ဇီယကြီးမျိုးနဲ့အခြေအနေပတ်သက်အောင်မြင်မှုတွေအများကြီးရတာတယ်ကျွန်တော်တို့စိုးရိမ်တာတစ်ခုပဲရှိတယ်ဒါကတော့ရခိုင်ပြည်နယ်မြောက်ပိုင်းရဲ့အခြေအနေရခိုင်ပြည်နယ်မြောက်ပိုင်းမှာရခိုင်လက်နက်ကိုင်ဖွဲ့ A ကကျွန်တော်တို့ ARSA IS လို့ခေါ်တဲ့ဒီဘင်္ဂလီတောင်းကျမ်းသူတွေမဟာမိတ်ဖွဲ့တယ်မဟာမိတ်ဖွဲ့ပြီးတော့တို့ဒီတပ်ပေါ်ရဲ့နေတပ်မတော်ရဲ့ဒီစကန်နေပြီးရင်ကျွန်တော်နေစားဆောင်တက်စကန်တွေကိုယက်စကန်တွေပေါ့လေနေစားဆောင်စကန်တွေကိုတော့ရှော့အင်အားလုံးကြီးနဲ့တိုက်တယ်။ရရှိသူတို့ရဲ့မဟာပြူကကျွန်တော်စစ်ပွေမျိုးကိုဆက်ပြီးတိုက်မဲ့အနေထားတွေရှိပါလေ။ဒါတော့သူတို့ရဲ့လောက်ဆောင်ချက်ပါ။ဂျိုဆိုတယောက်ကတော့နော်ပောက်ကြီးရတယ်ပြောပြန်မိမသိရင်သူပဲတိုက်ပွဲထဲမှာဝင်နေတယ်လို့ပဲနော်။တရင်နေပြောနေတဲ့ပုံစံကတကယ်နော်ပြောတာတွေကလည်းပြောင်းပြန်နေကြီးပဲ။တကယ်အယူပုံမှပဲနော်ပုံမှဂျိုဆိုပဲ။ကဲအဆုံးအထိကြည့်ရှုပေးကြတဲ့သူတွေအားလုံးကိုကျေးဇူးများကြီးတင်ပါတယ်။နောက်ဗီဒီယိုကြရင်ထပ်တွေ့ကြမယ်နော်။